Hello, my mingla bakmya. Chonoru ye mendinga chane gani piyale juzulai bare. Chonoru ye mendinga chane gani. Hine tensa bima jayangano. Shansiyali siyange ye. Satyamala dalada. Hoja ni gu tensa bima be pi bare kmya. Ti hoja ni gu namse bima. Chonoru ye mendinga chane gu. Sakurmani adi usuye. Sakurmani bi abi dwajaba. Layan shiyali ne lugbi dwajaba kmya. Aluno chishu ribre dabao. Sei chana jen gu jama jene pi dunya basiru le. จนเราเนี่ยไม่ได้งานเช่นนี้กันนี่สุดดาวมีดาบูดาเลยไปเลยเกี่ยวกับสลับพี่เนาะเชียงสีอาลีเซียงเงี้ยตลาดจะหอเงินยี่กูสลับจีชูน่าเสียอาบีตัวจะบ้าขมยังเก๋แล้วเนี่ยหาตาตมีเลยอาลูเสียลูอาซาซาเยียเสียมีจ้าภาษีจ้องเสียกับอุจวะมีดาบูสุดดาวเนี่ยเสียลูนั่นห้องนั่นสัตว์ตรงกูเนี่ยกูลาไปแสดงมาลาตลาดตาตอนนี้ลาตาตมีไม่สวยเนี่ยการซาดาการจะมาเนี่ยช่องยังช่องยังกูออกมาพี่ไปแล้วเนี่ยหาตาตมีไม่สวยเนี่ยไม่สวยเล
ดีกาล่าไม่สวยหรอกยิ้มนั่นท่าทำยาวิเคราะห์ท่าทำยาเอาเมียเซนเบียบีการที่ยายเท่ากันยาชีบูเอามาทำอาตาเก่ามันนี่โตกาล่าพี่เดียดว่าไม่สวยหรอกเนี่ยดีกาล่าไม่มีหรอกยิ้มนั่นจะมีอะไรจะไม่มีหรอกพิชเชนโตเอามาที่ dream to come to บ่เอามาที่เอามาเก็บพี่ลามะลาพี่บาร์เลยถ้าจะเอาแต่เนี่ยท่าทำยาไม่สวยหรอกมีอันนี้เนี่ยกูลาไปหาไม่สวยหรอกเนี่ยยายากูอุ้ยซีอุ้ยซองบีเยเยวงมาชีบูซองยาบ้าเอาเมียมือหาอุ้ยเมียมองกูขอเดียมาลูกเพื่อนเซนเบียบีเอาเมียเซนเบียบีย่าชีลาไม่ลาพี่บาร์เลยถ้าจะแต่เนี่ยท่าทำยาไม่สวยเนี่ยดีกาล่ามาบางคนก็ตรงสายกลุ่มวิมานีเว้นเนี่ยเชิดดูส่องยาอาตาเข้ามือเนี่ยรับไปบ่ายจำมาอีเนี่ยปัตตานีลาไปมาตอนนี้ลาตาตมีไม่สวยงามอีเนี่ยเสียมีเนี่ยปัตตาตัวจำมาอีเลยอจ่อเจ้ากันเนี่ยปัตตาตานียาตีลิทาคู่ฮัลโหลพิจัดเด็ดจำมาอีเดี๋ยวจังทงเจน่านาเจน่ามิวลี่ดิข้านาระดูนาระข้าไก่ดาลักไก่ดาดิลุมิวอักไก่เข้ทงเจน่าเจน่ารอชีเดตัวโตสุสุบวารมาชิบุบบ่มาอุกังกไก่ดามิวเสียมีไก่ดามิวดูกาไก่ดามิวตามันโมเป็นอักไก่เข้นาเจนลี่ดิพิยาดับไปตัวโตสุสุบวารมาชิลาวาหูตัวအတူတူမိမိတို့အနေနဲ့ဒီကလာအတော်အတွင်းမှာလုပ်ငန်းနဲ့ပတ်သက်ရင်လုပ်ငန်းပြိုင်လေးတွေအလုပ်ပြိုင်လေးတွေပေါ်လာတတ်ပါတယ်လုပ်ငန်းတူရာတူတူအလုပ်တူလေးတွေကအတိုက်ခိုက်လေးတွေဖြစ်တတ်ပါတယ်ဆရာပိုက်ပါနံပါတ်ပြန်ပြောပေးပါဆရာပိုက်ပါနံပါတ်က4663446ပါ4663446ဖြစ်ပါတယ်နော်ဒီကလာအတွင်းမှာတနင်္လာသားသမီးမိတ်ဆွေတွေအနေနဲ့လက်ရှိမှာလုပ်ငန်းနဲ့ပတ်သက်ရင်မိမိတို့အနေနဲ့အစမှာအနေငယ်လေးခက်ခဲတတ်ပါတယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်နည်းနည်းလေးဟိုအပြိုင်ဆိုင်လေးတွေအတိုက်ခိုက်လေးတွေတော့ပေါ်လာတတ်တာတော့အမှန်ပဲတို့ရာတွင်အလုပ်လုပ်ငန်းယာတူပြောင်းချွေရတတ်ပါလေယာတူတိုးတာမျိုးတွေလုပ်ငန်းပြောင်းတာမျိုးချွေရမျိုးမိမိစိတ်ကမ်းမှာလုပ်ငန်းနေရာထိုင်ခင်းနဲ့ပတ်သက်လို့ပြောင်းချွေခြင်းနဲ့စိတ်ဆန္ဒတွေဖြစ်နေရင်ချေတူဆောင်ရလှုပ်ဆောင်လိုက်ပါအောင်မြင်အားသာနိုင်ပါလေထို့အတူပဲဒီကလာအတော်အတွင်းမှာဆိုရင်ဘယ်ကိစ္စမျိုးကိုမဆိုတနင်္လာကသမီးတွေကတွေးဝေတုံဆိုင်မနေပဲနဲ့မိမိတို့ရဲ့မျော်လင့်ချက်ရည်ရွယ်ချက်ကြီးမားချက်တွေကိုချေတူဆောင်ရပါအထူးသဖြင့်အမှုပညာသာပါတဲ့မိတ်ဆွေတွေအမှုပညာရှင်တွေကိုကိုယ်တိုင်ဝါသနာပါတဲ့မိတ်ဆွေများကံတရားရထောက်ပံ့ကိုရရှိပြီးတော့အောင်မြင်တိုးတက်ထွန်းပေါက်လာမယ်လာဖြစ်ပါလေတနင်္လာသားသမီးမိတ်ဆွေတွေအနေနဲ့ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်ကိုယ့်ရဲ့လုံနိုင်စွမ်းအားကောင်းကြလို့ငွေကြေးဟာကိုယ့်အပေါ်မူတည်ပြီးတော့ငွေကြေးနဲ့ပတ်သက်ရင်မိမိရှာရင်ရှာတယ်လို့ဝင်မဲ့လာလည်းဖြစ်တယ်တို့ရတွင်ငွေကြေးနဲ့ပတ်သက်လို့အတိရင်းနှီးတာမျိုးလေးတွေနဲ့ပတ်သက်လာတဲ့အခါမှာမိမိတို့အနေနဲ့ဒူးအော်တိုင်းရင်းနှီးတာမျိုးအထူးသဖြင့်အလောင်းကစားနဲ့ပတ်သက်ပြီးတော့ငွေကြေးရင်းနှီးတာတွေအလောင်းကစားနဲ့ပတ်သက်တာတွေအမှန်တမ်းအားနည်းစေတဲ့အတွက်ဒီကာလမှာဥပမာပေါ်တူတီတူတီပါညာကွီးကွာတယ်အဲလုံငနဲ့ရင်းငနဲ့အားပါပြီးမရင်းပါနဲ့ပတ်စံပစ္စည်းပျောက်တတ်ပါအိမ်တော်ကြီးနဲ့ပတ်သက်လို့ဖြစ်စေ၊ဆွေမျိုးသားချင်းညီအကိုမောင်နှမနဲ့ပတ်သက်လို့ဖြစ်စေ၊တနင်္လာသားသမီးတွေငွေအကုန်ကြအများကြီးတက်ပါလေ။လုပ်ငန်းကိုင်ကိုင်နဲ့ပတ်သက်ရင်စုံတိုင်း၊နှက်တိုင်းမကောင်းတဲ့လောကီပညာအတိုက်အခိုက်လေးတွေကြုံရတာမျိုး၊ပြူစားတိုက်ခိုက်တာမျိုးတွေကြုံရတဲ့အတွက်လုပ်ငန်းနဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်လို့အဆင်မပြေအခက်အခဲလေးတွေဖြစ်လာရင်တော့တာမန်ကြောင့်မဟုတ်ဘဲနဲ့အတိုက်အခိုက်လေးတွေကြောင့်ဖြစ်ရတတ်ပါလေ။အိုးအိမ်မိယာထိုင်ခြင်းအလုပ်နဲ့ပတ်သက်လို့မနာလို့တိုက်ခိုက်ခံရတတ်တဲ့အတွက်ဘယူဆိုင်စင်ကြံပြီးဖို့လိုအပ်ပါလေ။ဒီကလာတော့အတွင်းမှာလူငယ်တွေအရှိရေးမှာအင်မတန်မျက်နှာပွင့်လန်းပြီးတော့မိမိတို့အနေနဲ့အရှိရေးနဲ့ပတ်သက်ရင်အဆက်အသွယ်ပြန်နေသူတွေပြန်လဲအဆက်အသွယ်ရရှိဇေနိုင်ပြီးတော့မိမိတို့ချက်တော်မြန်လို့တော့သူဆရာနီးပါရုပ်ချောလာပွဲဖွင့်ပြောလို့ရပါတယ်ဆိုလိုတာကတနည်းလာသားသမီးတွေလူငယ်တွေအရှိရေးမှာအင်မတန်အားသာကောင်းမှုပြီးတော့ချက်တဲ့သူကိုရရကြီးဖွင့်ပြောလို့လိုရတယ်ဒါဆိုရင်အဆင်ပြေပြီးတော့ဟောတတလုံးမခေါ်တဲ့သူတွေတောင်ခေါ်သွားထပါတယ်ဆိုတော့ထို့ပြင်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့အိမ်တော်ဘက်ရဲ့ဂျမ်းမကြီးမကောင်းမှုတွေအိမ်တော်ဘက်နဲ့ပတ်သက်ပြီးဇွေမျိုးမပညာပွိကွာတွေကြောင့်သူတို့နဲ့ဆက်ဆက်ပြီးတော့အားဒီကြောင့်စိတ်ညစ်ရတတ်ပါတယ်မျက်စိနဲ့မြင်အောင်တည်ဟောပါရင်တနင်္လာသားသမီးတွေရဲ့အိမ်တော်ဘက်နဲ့ပတ်သက်ရင်စိတ်တော့ကပြတတ်တဲ့အတွက်ဂယုဆိုင်ပေးပါဟောထို့အတူပဲဖြစ်နိုင်လို့ရှိရင်အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့အဲနည်းနည်းလေးဟိုငွေကုန်ကြေးကြအများကြီးတတ်တယ်အချုပ်တွေကိုလိုက်ချင်ရတတ်ပါတယ်ဒါပေမဲ့ဒီကာလအတော်အတွင်းမှာမိမိအနေနဲ့အိမ်သားရဲ့လုပ်ငန်းတွေအဆင်မပြေဘဲနဲ့အိမ်သားနဲ့ပတ်သက်ပြီးတော့ဟာလာဥဆောင်လုပ်နေတဲ့အမိတွေဆိုကိုကိုယ်တိုင်စတိပြန်ဝယ်ပြီးလှုပ်ဆောင်ရင်ချေလို့လောင်ဆောင်ရင်အောင်မြင်မှုနဲ့တိုးတက်မှုတွေရရှိမယ်လို့ဆိုလိုချင်တာဖြစ်ပါတယ်ဒီလအတွင်းမှာနိုင်ငံခြားခရီးသွားပြည်ရင်းပြည်ပနဲ့ပတ်သက်ရင်အင်မတန်အားသာကောင်းမှုပြီးတော့ချေလို့ဆောင်ရွက်သွားလို့ကောင်းပါလေဟ
ဟောနိုင်ငံခြားသွားမလားဘာသာစကားအသင်တန်းနဲ့ပတ်သက်လို့ passport visa လုပ်ငန်းနဲ့ပတ်သက်လို့ရှေ့လို့ဆောင်ရလို့ကောင်းပါတယ်။ OA ရှံပြေးစောက်လို့ကောင်းပါတယ်။စောက်လက်စာဟောင်းနေတဲ့သူတွေတန်းတန်းဖြစ်နေတဲ့သူတွေမပြီးမပြတ်သေးတဲ့အိမ်တွေဟာစောက်လက်စာတွေစောက်လို့ပြီးပါမယ်။ထို့အတူတာသမီမရသူတွေတာသမီရရှိအောင်စုတောင်းတောင်းဆိုအတိတ်ကြံပြုလို့ရှိရင်တာသမီရနိုင်တဲ့အပတ်တာဖြစ်ပါတယ်။ရွှေဝင်တတ်ပါတယ်ကောင်းပါတယ်။ဆက်ပစ္စည်းကဝင်တတ်ပါတယ်ကောင်းပါတယ်။ထို့အတူပဲဟိုမထင်မှဖြစ်တဲ့ဟိုလိုမိတ်ဆွေတို့ရဲ့ဟာလာဟိုငကူကတာမန်ကမထင်မှဖြစ်နေတော့ဟိုငွေတွေလုံးနေရင်းနေဝင်လာမျိုးဥပမာပေါ့နော်ဟိုစွနာပေါ့ဟိုငွေကျင်းနဲ့ပတ်တန်းရင်တာသမီးနဲ့ပတ်သက်လို့ပထမဆက်ပုံကူဇက်ကောင်းနေရဲ့မိတ်ဆွေတို့ကိုနော်မိမိတို့ရဲ့အတိတ်မှာကုတုကံအလုံးရင်းကြီးဝင်လာပြီးတော့ငွေကျင်းနဲ့ပတ်သက်လာရင်ပြန်ပြီးတော့ဟိုဘယ်လိုပြောမလဲငွေကျင်းအလုံးရင်းဝင်လာပြီးတော့အာသာကောင်းမှုပြီးတော့တာမန်ထပ်ပို့တော့အခွင့်အလန်းအခွင့်အရေးတွေရရှိဖို့အသေးစားပဲဖြစ်တယ်ဒါကြောင့်ထီကန်ဆန်းပေးဖို့လိုအပ်ပါတယ်ထီကန်ဆန်းလို့လည်းကောင်းပါတယ်ဘာသာစကားအတင်းနဲ့ပကြီးပခုဘေးနေဘေးရဆန်းကြံတရုပ်ဆောင်အစိုးအကတုခုမှအမှုပညာနဲ့ပတ်သက်လာရင်ရှေ့သူဆောင်ရွက်အာသာစေပါတယ်ကလေးငယ်တွေအနေနဲ့ပညာရေးနဲ့ပတ်သက်လာရင်တော့နည်းနည်းလေးစိတ်မပြောမချွင်ဖြစ်ရတာမျိုးအားမရတာမျိုးလေးတွေကြုံရတတ်ပါတယ်တို့ရတွင်မိမိတို့အနေနဲ့ဟုတ်လားပညာရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်မပြောမချွင်ဖြစ်နေတာမျိုးမနေချင်းစိတ်တက်ချင်းစိတ်သွားချင်းစိတ်ဖြစ်နေတာမျိုးလေးတွေအနေနဲ့ဖြစ်ရတတ်တဲ့အတွက်ကိုကသာသမီတွေပညာရေးမှာပုံမှုကယူဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်သာသမီတွေရဝေးမှာသာသမီတွေရဲ့အကူအညီတွေအထောက်အပံ့တွေဆွေမျိုးသားချင်းတွေရဲ့အကူအညီတွေထူးထူးခြားခြားတည်လာဟာရရှိတတ်ပါတယ်ဆုံးပြီးသွားတော့မိပါတွေဆွေမျိုးတွေကိုအိမ်မက်မက်ကြီးဖြစ်စေဖယားစီတီကြောင်းကံပထိုးများကိုဆွဲရမှတ်တော့အိမ်မက်ဖြစ်တဲ့အခါခုံနေကိုအဆွဲပြူရထီကန်ဆန်းတာမျိုးမေတ္တာပို့အမြတ်ဝေးတာမျိုးလုပ်ပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ရဲ့အိမ်မှာပြစီကုံဆုံးရက်တန်နေတော့နိုင်အပြက်နိုင်အဆုံးနိုင်အဟောင်းနေရှိရင်စွန့်ပေးပါသို့မဟုတ်တက်ခဲထည့်ပေးပါရက်တန်ထင်ကုန်နေတဲ့အရာတွေကိုရွေလာပြောင်းလဲသွားအောင်လုပ်လိုက်ပါဒါဆိုကံရရဲ့အာတာကောင်းမှုသွားပါလိမ့်မယ်ထို့အတူပဲမိတ်ဆွေတို့ဒီရက်ကာလအတော်အတွင်းမှာလုပ်ငန်းရာထူးနဲ့ပတ်သက်ရင်အလုပ်တည်းလုပ်ဖို့ကောင်းသောကာလအရာရာဘာကိုလုပ်လို့ကိုယ်နာမည်ခံဦးစီးဦးဆောင်လုပ်လို့ရပါတယ်အပြော်ပါအလောင်းကစားအတူပြူဆိုင်ပါလူမှုရေးကိစ္စတွေမထင်မှဖြစ်ဖြစ်ရှင်းရတတ်တယ်အဲအထူးသဖြင့်တနင်္လာသာသမီတွေအနေနဲ့ဟိုတဲ့ဟောရရင်တော့ဟိုအချုံအောင်ကိန်းလေးတွေအပြတ်ဆောင်တဲ့ဘောလေးတွေလူပေါင်းမှရဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးရလိုအပ်ပါတယ်အထူးသဖြင့်ဒီလအတွင်းမှာဟိုတနင်္လာသာသမီမိတ်ဆွေများအနေနဲ့နော်ကျန်တာအားလုံးကောင်းနေစရာပြောသလိုပေါ့နော်စရာပြောတဲ့အချက်လေးတွေကိုအထူးဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီရက်လအတွင်းမှာအင်္ဂါသာသမီတွေနဲ့ပတ်သက်လို့ဆက်တူမလုပ်ပါနဲ့ပေါင်းဆက်မလုပ်ပါနဲ့တနင်္ဂနွေသာသမီတွေနဲ့ပတ်သက်လို့ကံအားနေစေတဲ့အတွက်အင်္ဂါရက်တွေမှာတို့မဟုတ်တနင်္ဂနွေရက်တွေမှာဖြစ်စီတနင်္ဂနွေအင်္ဂါသာသမီတွေနဲ့တိုင်ပင်တွေးခေါ်ဆွေးနွေးဆက်တူလုပ်ရဖြစ်စေအားနေပါတယ်။ဒီကြတဲ့ဗာနေသားနဲ့ဆက်တူလုပ်တော့မိတ်ဆွေရဲ့အမိနာမခံပြီးရှေ့တူဆောင်တယ်။ကန်တရားရဲ့အထောက်ပံ့ကိုဟာရှရောင်းဆိုပြီးရရှိလာမှာအတေးကြပဲဖြစ်တယ်။လက်လွန်ထားတဲ့ငွေကြေးတွေကိုပြောဆိုလှုပ်ဆောင်တိုင်ပင်မှာဒါပေမဲ့ယောက်ျားမသိအောင်မိန်းမမသိအောင်လုပ်ထားတဲ့ငွေကြေးကိစ္စအချုပ်ရှင်းလေးတွေကတော့ကစားဖြစ်တတ်ပါတယ်။ရွှေဝင်တတ်ပါတယ်၊ကစိန်ချွေးငွေစက်ပစ္စည်းကြောင်းမြရတနာပဏ္ဏများအစရှိတာတွေအားလုံးဝင်တတ်ပါတယ်။အထူးဆင်ကျင်ပေးရမှာတော့အိမ်အောင်ဘက်ရဲ့ဟာလားအိမ်အောင်ဖက်နဲ့ပတ်သက်ပြီးတော့ငွေလုံးနဲ့ရင်းကနေအပြူရင်းတာမျိုးထုတ်ပေးတာမျိုးအားနေတယ်ဆိုတာကြောင်းဆရာကထက်လောင်းပြန်ပြောလို့ပါတယ်။တနေ့လာသာသမီမိတ်ဆွေတွေဒီလအတွင်းမှာအထူးသဖြင့်အနောက်ဖက်အရာဟာမိတ်ဆွေရဲ့ကံကိုအားနေစေပါတယ်။အစိမ်းရောင်စင်စော်ရောင်တွေကမိတ်ဆွေတွေရဲ့ကံကိုတင့်ကိုအကြံကြာသွားနိုင်စေပါတယ်။တို့တူပဲအကျိုးပေးအားသာစေတာ31ရက်နေ့လို့နော်။3ရက်နေ့လို့30ရက်နေ့လို့နော်31ရက်နေ့လို့ပါမိတ်ဆွေတို့အနေနဲ့အရေးကြီးတဲ့လုပ်ငန်းတွေကိုအတူပြုဆိုင်ဆင်ပြေးပါ။ဆရာငနာပေးတယ်မိတ်ဆွေရင်09932936ဖုန်းနံပါတ်ကဝက်အန်နဲ့တယ်လီဂရမ်ရှိပါတယ်။ဆရာပိုက်ပါကဟာလားဖလမစ်ဆိုရအောင်။ဆရာပိုက်ပါကတချို့နံပါတ်လေးတိရတူများမှတ်ပေးလိုက်ပါခင်ဗျာနော်။ဆရာရဲ့ဘိုက်ပါနံပါတ်အစ်တပြောင်းထားပါတယ်။4663446ဘိုက်ပါမှာဆက်သွင်းနိုင်ပါတယ်။ပြီးပါမိတ်ဆွေတွေဆရာငယ်ပေးတဲ့မက်ဆေ့ချာမှာဆက်သွင်းလို့ရပါတယ်။အဲမိတ်ဆွေတို့ဒီရလာတော့အတွက်မှာအင်္ဂါတနင်္လာသာသမီတွေအထူးသဖြင့်စနေသို့မဟုတ်တနင်္လာတနင်္လာချင်းတွဲဖက်လှုပ်ဆောင်ရင်ကန္တရာရဲ့အထောက်ပံ့အကူအညီတွေရရှိပါမယ်။ဒေတာထားကတော့ရှိလာညံ့ခဲ့တာအသေးချာပဲ။တို့တော့ဒီလာထဲမှာစနေသို့မဟုတ်တနင်္လာတနင်္လာချင်းတွဲဖက်လုပ်ရင်ကံကောင်းအတာစီပါလေ။အကျိုးပေးစေတဲ့နေသားအနေနဲ့ပြီးတဲ့အခါအကျိုးပေးစေတဲ့ကဏ္ဍအပြာတွေအနေနဲ့ဆိုရင် lucky number 6 lucky number 9 lucky number 4ခဏနေဟာမိတ်ဆွေရဲ့ကံကိုတိုးတက်ပြီးကောင်းမွန်အားသာစေပါလေ။ထို့အတူပဲအနီရောင်တို့အသားရောင်တို့အဝါရောင်တို့ဟာမိတ်ဆွေတို့ရဲ့အရေးကြီးတဲ့လုပ်ငန်းတွေလိုရာပြုမှုတဲ့အခါအားပေးအားသာကောင်းမွန်စေပါလေ။ထို့အတူအရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါမှာအနီရောင်တို့မဟုတ်အဝါရောင်ရှိတော့လက်ကင်ဘဝလေးတစ်ထည်ကိုမိတ်ဆွေတို့အနေနဲ့ဆောင်ယူပြောဆိုလှုပ်ဆောင်ရင်းအဆင်ပြေအောင်မြင်စေတာအတိတ်အကြာပဲဖြစ်တယ်။ဒီလအတွင်းမှာမိတ်ဆွေဟုတ်လားတနင်္လာသာသမီမိတ်ဆွေတင်နေနဲ့အဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စေပြီးတော့မိတ်ဆွေတို့ရရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်အယောင်းထက်စေဖို့အတွက်အယောင်းဝယ်ကောင်းစေဖို့အတွက်ဆိုလို့ရှိရင်ဒီလအပတ်မှာနော်မိမိရကုန်ပစ္စည်းတွေပိတ်နေတဲ့လက်တွေပြန်လဲပွင့်လန်းစေရအတွက်မိမိနေနဲ့မိမိတို့ရရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်စေပြီးအယောင်းထက်စေဖို့အတွက်မိမိရကုန်ပစ္စည်းတွေမှာအယောင်းဝယ်ထွက်ပြီးလင်းမြန်စွာရောင်းရစေဖို့အတွက်ငွေဖလားတေးသေးလေးတစ်လုံးထဲမှာငွေဖလားတေးသေးလေးတစ်လုံးထဲမှာနော်တမရာတိ
ဟုတ်လားတမယာတိအလုံးတလုံးပဲထက်တယ်နည်းလင်းအားလုံးပဲထက်တယ်တမယာတိအလုံးလေးအလုံးကိုနော်အလုံးနဲ့အတူဆိုလိုတာကဆရာတမယာတိအလုံးကတတိုင်းပါမယ်ဒါပြီးတော့အခြားပေါ့နော်ဟုတ်လားဟိုဆွနာလို့ပေါ့အခြားပေါ့အလုံးကတချမ်းပေါ့ဒီကြတာတလုံးနဲ့တချမ်းဆိုရတယ်နော်တစ်ခုကအလုံးလိုက်ဖြစ်ရမယ်တစ်ခုကချမ်းတဲ့ပြီးတော့မိမိရဲ့လုပ်ငန်းအမြင့်တနေရာမှာတင်ပြီးနော်တင်ထားလိုက်ပါဒါဆိုရင်မိတ်ဆွေတို့ရဲ့ကံရောင်းပုံမျိုးဝယ်ပုံလေးဒါတွေရောင်းဖွက်စီဖို့အဲ့ဒီရဲ့ကုန်ပစ္စည်းအဲ့ဒီငွေဖလားလေးနဲ့ထိတွေ့ရောင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့ရဲ့ရောင်းပုံပစ္စည်းတွေရောင်းဖွက်အဝယ်တွက်သွားစီပါလိမ့်မယ်ဒီရက်တလတာလုံးတနည်းလာတာတမီးမိတ်ဆွေတွေကံကောင်းစီပြီးအဆက်ဆာရရငွေကြီးကိစ္စအစီအပြီးပြီးတလတာလုံးကံကောင်းပြီးတော့အစီအပြီးအောင်မြင်စေရအတွက်ရရအနေနဲ့ဆရာတစ်ခုပဲပေးပါမယ်ဒီတစ်ပတ်လုံးငွေကြီးကအားကောင်းပြီးအဆက်ဆာရရအစီအပြီးတိုးတက်စေရအတွက်အစိမ်းရောင်ဖန်ပလင်းထဲမှာနှင်းစီပန်အနီရောင်တွင်ကိုထိုးပါအစိမ်းအောင်ဖန်ပလင်းထဲမှာနှင်းစီပန်အနီရောင်တွင်ကိုထိုးပါဒါပြီးတော့အမွေးနတ်တာစဖျန်းပြီးတဲ့အခါမိမိတို့ရဲ့အမြင့်တနေရာဘုရားရှင်ပေါ်မှာမဟုတ်ဘူးနော်ဘုရားကြောင့်တော့မှာမဟုတ်ပဲမိမိရဲ့ရောင်ကုန်ဝယ်ကုန်အမြင့်တနေရာမှာမိမိတို့ဈေးဆိုင်ပေါ်မှာဖြစ်စေမိမိရဲ့အိမ်ရဲ့အမြင့်တနေရာလေးမှာအစိမ်းအောင်ဖန်ပလင်းလေးထဲမှာနှင်းစီပန်အမြင့်ရောင်ကုန်ကိုထိုးပြီးအမွေးနတ်သာစွပြန်းပြီးတော့စူတောင်းမှာကမိမိတို့ရဲ့အစဉ်ပြေအောင်မြင်ပြီးလက်လာပါပွင့်လာအစဆာရရအစဉ်ပြေလာစီမှာအတည်ကြာပဲဖြစ်တယ်ဒါကြောင့်တနင်္လာသားသမီးတွေအားလုံးဆရာတို့ကိုးလာပိုင်းတွင်မှာအဆိုးတွေမရှိအောင်မြင်မှုတွေအလီလီပိုင်ဆိုင်လို့ယရနာစိန်ကြောင့်ဇေတောက်တိုင်းကစားနိုင်ပါစေကြောင့်ဆရာကစွတောင်းရင်းနဲ့အခုတခါတော့အင်္ဂါသားသမီးတွေ